ကျွန်တော်ရဲ့ Love Life ကျရှင်တဲ့ဘဝဗီရင်ပိတ္တကြီးအားလုံးမင်္ဂလာပါခင်ဗျာကိုစိတ်နှပြကြမှာရှင်လန်းကြပါစီကြောင်းဆုမွန်ကောင်းတောင်းပြီးတော့မေတ္တာပို့တာပါတယ်ဗျာဒီညကျွန်တော်ရဲ့ပိတ္တကြီးကိုပြောပြပေးမယ်ယရိယာလေးကတော့လာပြီညမှာပဲလှုပ်လို့ရတဲ့ယရိယာလေးတစ်ခုကျွန်တော်ပြောပြချင်ပါတယ်အဲ့တော့ဘာအတွက်လှုပ်မှလဲဆိုတော့အရှိရေးအိမ်အောင်ရေးနှလုံးသားရေးဒီမှာအခက်အခဲတွေ့နေတဲ့လူတွေအတွက်လိုရတဲ့ရည်ရည်လေးပေါ့ဗျာအဲ့တော့ကိုကတကယ်မေတ္တာစင်မေတ္တာမှန်နဲ့ရှင်းနေပါလျက်နဲ့ကိုကသူကပြန်ပြီးတော့မေတ္တာမတုံ့ပြန်တာမျိုးအိမ်တော်ကြီးမှာသူနဲ့သူညားပြီးမှကိုဘုံမှာ ATSN နဲ့ကိုမေတ္တာကိုအလေးနဲ့အထားတော်တာမျိုးတွေတွေ့ကြုံရတဲ့အခါမျိုးတွေနောက်လူပြိုကြီးပြိုကြီးတွေပေါ့ဗျာနော်တရင်ကျသူများတွေမင်္ဂလာဖိတ်စာဆောင်ရိုက်ကိုကမရိုက်နိုင်တဲ့ဘဝမျိုးမှာအားငယ်နေရတဲ့လူပြိုကြီးအပြိုကြီးတွေပေါ့အဲလူပြိုကြီးတွေကတော်သေးတယ်အပြိုကြီးတွေဆိုတော့မိန်းကလေးဆိုတာကကိုကစကြိုက်နေရင်ငါနင့်ကိုရှင်းနေပါတယ်လို့ပြောလို့ရတယ်မဖြစ်မြမရိုးရထုံနှန်းစင်လာရမိန်းကလေးကစလို့လည်းမဖြစ်တော့ယောက်ျားလေးဆိုတာကတော့ညီမျိုးစုံနဲ့ကြိုးစားခွင့်ရှိတာပေါ့ဗျာအဲ့တော့အဲ့ဒီလိုအပြူကြီးတွေအတွက်ကောအတုံးဝင်မဲ့နီလန်လေးကျွန်တော်တို့ရဲ့အဘဆရာကြီးမင်းတေကပေးခဲ့တဲ့လာပြီညမှာလောက်ရတဲ့ချစ်ရှင်းမြတ်တာနှလုံးသားကြီးဟာအရှိရေးအိမ်တော်ကြီးတွေနဲ့ပတ်သက်တဲ့လာပြီညမှာလောက်ရတဲ့ရေရာလေးကိုကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့ဒီရေရာလေးကချစ်ရှင်းမြတ်တာဆိုတဲ့နေရာမှာကျွန်တော်တို့လော်ဂီဘက်ကကြည့်ရင်1500ကီလီတာလို့ပြောတယ်ရှိတူရှိတဲ့အရှိလင်းချင်းမရချင်းအရာတွေလည်းပါပါတယ်လောကုတ္တရာဘက်ကကြည့်ရင်တော့928တွေမြတ်တာပေါ့နော်ငြိမ်းချမ်းသောမြတ်တာအရာတွေလည်းပါပါတယ်အဲ့တော့ဒီရရားလေးကအရှိရေးအိမ်တော်ရေးနှလုံးသားရေးအတွက်လို့ဆိုပြီးမဲ့အလုရှင်နဲ့အလုသမားမပြေလည်တာဟုအလုသမားကအလုရှင်ကိုဘောကိုစိတ်ကောင်းဝင်လာအောင်ဆောင်ရွက်လို့ရပါတယ်အလုရှင်ကလည်းအလုသမားတွေကိုဘောမှာမြတ်တာတက်ဝင်ပြီးတော့အလုတ်ကိုကျူးကျူးဆားဆားနဲ့စေတနာထားအောင်ဆောင်ရွက်လို့ရပါတယ်။ညှိနှိုင်းတဲ့ကိစ္စမှန်သမျှ Peace and Love ပေါ့နော်။ငြိမ်းချမ်းမှုနဲ့ရှစ်ရှစ်နဲ့တွဲထားတဲ့ရည်ရည်လေးဘလို့ပဲရှစ်ရှစ်ငြိမ်းချမ်းမှုကိုအဓိကဦးစားပေးမဲ့ရည်ရည်လေးဖြစ်ပါတယ်။အဲ့ဒါကတော့အဲ့ဒီရည်ရည်အတွက်ယဉ်ဒီဘူကတော့ရှစ်စွာသောပိတ္တကြီးနေနဲ့ဒီလိုမှန်ကလေးတစ်ချက်လိုပါတယ်။အဲ့တော့လာပညာတကောင်ရံဝန်ဆောက်ရမယ်လာပညာ12နာရီတိတိထိုးရဲ့အချိန်မှာကောင်းငင်ကလာမင်းကြီးကိုကြည့်ပြီးတော့ဒီမှန်လေးကိုမှန်လေးထဲမှာလောက်ပေါ်အောင်ကြည့်ရမယ်မှန်ထဲမှာလောက်ပေါ်လာတဲ့ဒီချိန်ရမယ်ပေါ့နော်မှန်ထဲမှာလောက်ပေါ်လာအောင်ချိန်ပြီးတော့အဲ့ဒီမှန်ထဲမှာပေါ်လာတဲ့လောက်ကိုကြည့်ပြီးတော့ဆုတောင်းရမယ်တိုင်တယ်ရမယ်ဘသူ့ကိုတိုင်တယ်မှာလဲဆိုတော့လာနတ်သမီးဒိုင်ယာနာဆိုတာရှိတယ်ကျွန်တော်တို့ဂရိရာဇဝင်တွေတနာရီထဲမှာအဖရိုဒိုက်ဆိုတာကတော့တောက်ကြချူစောင့်တဲ့နတ်သမီးပေါ့နော်အလှနတ်သမီးဒီတနင်္လာလို့ခေါ်တဲ့လာကိုစောင့်ကြတဲ့နတ်သမီးကိုတော့ဒိုင်ယာနာလို့ခေါ်တယ်သူကတော့အရှိရေးတွေအိမ်တော်ရေးတွေနှလုံးသားရေးတွေမှာစောင့်ကြရတဲ့နတ်သမီးလို့ယူဆတယ်ပေါ့နော်အဲ့တော့ဒီကျွန်တော်တို့မြမဘေးတွေမှာလည်းတနင်္လာကိုစမ်းဂျူလို့ခေါ်တယ်စမ်းဆိုတာအရှိရေးဥမာစမ်းပွင့်နေစမ်းပွင့်နေဆိုတာအရှိရေးကံကောင်းနေလို့ပြောတာအဲ့ဒါလာကူစားပြုတယ်အနောက်တိုင်းဘေးတွေမှာလည်းတနင်္လာဟာစမ်းဂျူကူစားပြုလာဝယ်တတ်မှတ်တယ်အဲကြတော့အနောက်တိုင်းအယူဆရောကျွန်တော်တို့မြမအယူဆရောကန့်ညီတာကလာဟာအရှင်းနဲ့ပတ်သက်နေတယ်ဆိုရက်အယူဆလေးပဲဖြစ်ပါတယ်အဲ့တော့အဲ့ဒီဟိုအင်္ဂလန်ပြည်ရှင်အခုဘယင်ပေါ့နော်အရင်တော့ရှာမင်းသားရဲ့မင်းသမီးပေါ့နော်ကျင်ရတော့ဒိုင်ယာနာဟာအဲ့ဒီလာနတ်သမီးဒိုင်ယာနာရဲ့နာမည်ကိုယူပြီးတော့မှဲ့ထားတာဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်လာဟာအနောက်တိုင်းဘီရင်အရာရောကျွန်တော်တို့အရှေ့တိုင်းမြန်မာဘီရင်အရာရောလာဟာအရှိကိုကူစားပြုတယ်အရှင်းနဲ့ပတ်သက်တဲ့ဆက်နွယ်တယ်ဆိုတာကိုနားလည်ထားဖို့လိုပါတယ်အဲ့တော့လာပညာမနေ့ပြန်ဆိုရင်တရင်ကျလာပညာဖြစ်မယ်တရင်ကျလာပညာ12နာရီမှာဒီလိုမှန်ကလေးဒီမှန်ကကြီးပါတယ်သေးတဲ့ဟာလည်းရတယ်ကြီးတီးတဲ့ကြီးရလဲရတယ်ဒါပေမဲ့ကြီးရင်တော့မှန်ထဲမှာလောက်ကြီးရတာပို့ပြီးတော့အဆင်ပြေတာပေါ့နော်လပုံရိပ်ကိုပေါ်လွယ်တာပေါ့အဲ့ဒီလကို
မှန်ထဲမှာပေါ်အောင်ကြည့်ပြီးတော့ဆူတောင်းမယ်မောင်ဖြူပေါ့နော်မောင်ဖြူနင်းငါကလွဲပြီးတော့ဘယ်သူ့ကိုမှမရှိရဘူးငါဟာနင်းအတွက်ပဲဖြစ်တယ်နင်းဟာလည်းငါအတွက်ပဲဖြစ်တယ်ကိုတကယ်မြတ်တာတက်ဝင်နေတဲ့လူကိုပေါ့နော်ဒါမှမဟုတ်ရင်အိမ်တော်ကြီးမှလည်းကိုယောက်ျားကိုမိန်းမကိုသွေးအေးနေတယ်အရှိတိပေါ့နေတယ်ဆိုရင်ဘာမို့မောင်ဖြူခုနကကျွန်တော်ပြောလို့ပေါ့ငါဟာနင်းအတွက်ပဲနင်းဟာငါအတွက်ပဲနင်းတခြားသူတွေနဲ့ဖောက်ပြန်လို့မရဘူးငါစီဦးပဲငါရဲ့ငါ့ကိုပဲရှေ့ရမယ်ငါစီဦးပဲပြန်လာရမယ်အဲ့ဒီလိုပဲယောက်ျားလေးဘက်ကလည်းဟလာဝါဝါပေါ့နော်ဝါဝါနာမည်ပြောပြတိုက်ဆိုင်ရင်ခွင့်လို့ပါနော်ဝါဝါနင်တခြားတယောက်နဲ့ရှိခွင့်မရှိဘူးငါ့ကိုပဲရှိရမယ်ငါစီဦးပဲပြန်လာရမယ်ငါဟာနင့်အတွက်ဖြစ်တယ်နေဟာငါ့အတွက်ဖြစ်တယ်ဆိုပြီးတော့ဒစိမ့်စိတ်လာကိုကြည့်ပြီးတော့ကိုဖြစ်ရှင်တာတွေပေါ့နော်ဒါကကျွန်တော်ကနမူနာပြောပြတာကိုဖြစ်ရှင်တာတွေဆူတောင်းရမယ်အဲ့လိုအာရပါရဆူတောင်းရင်းနဲ့တဖြည်းဖြည်းနဲ့ဘာခေါမလဲတန်ဖိုးတက်လာတယ်ခေါမပေါ့နော်ဟိုတရှင်းနေပါပြီဆိုလို့ရှိရင်အေးအေးဆေးဆေးဆိုရရင်နေပြီးတော့ကြီးရှိန်သွားပြီမြင့်သွားတဲ့ပုံစံမျိုးပေါ့နော်ဟိုတိုက်တန်နဲ့တရှင်းတို့ဖြူဖြူကျော်သိမ်းတရှင်းနေဆိုအများသွားပြီအဲ့လိုမျိုးပေါ့ကြီးကိုရှက်ရှင်းရှိန်လိုက်တယ်အေးအေးလေးကနေမြင့်သွားတယ်အဲ့ဒီသဘောမျိုးပဲပေါ့နော်အခုအဲ့ဒီလိုဆူတောင်းရင်တောက်ရင်နဲ့မန်ပါလာမယ်မန်ပါလာပြီးတော့မောင်ဖြူနင်ငါကလွဲပြီးဘာမှမရှိအောင်ငါရှိကူခုချိန်ကစားပြီးတော့နင်အပြင်းအမြန်ပြန်လာဆိုပြီးတော့မှန်ကိုဝမ်းငနဲ့ခွဲလိုက်ရမယ်မှန်ခွဲဖို့လက်ထဲမှာတူတော်၎င်းဒုတ်တော်၎င်းဒါမှမဟုတ်ရင်ကင်ပေါက်လို့လည်းရတယ်အစင်ပြေဒါကကွဲသွားဖို့ပဲเนาะအဲ့ဒီလိုဆူတောင်းရတယ်အဲ့ကြတော့ဒါကမြစ်တားရေးနဲ့ပတ်သက်တဲ့အခါကျတော့အိမ်တော်ရေးတွေမဟုတ်ဘူးအရှိရေးကိုရှင်းနေတဲ့လူဟလာအလုတ်ရှင်ကလည်းအလုတ်သမားအတွက်အလုတ်သမားကလည်းအလုတ်ရှင်အတွက်နောက်ဟိုအရာရှိကလည်းလက်အောင်ငယ်သားဝန်ထမ်းတွေအတွက်လက်အောင်ငယ်သားဝန်ထမ်းတွေကလည်းအရာရှိတွေအတွက်အပြန်လန်ကိုယ့်ကိုမြစ်တားတက်ဝင်ရှိခင်ပါသေးချောင်းဆူတောင်းလို့ရတဲ့ရည်ရည်လေးဖြစ်ပါတယ်အဲ့ဒီတော့တချို့ကမေးတရားရှိတယ်အခု LGBT ပေါ့နော်ဟိုလိင်လူရှိသူများမရဘူးလားရပါတယ်ဘလို့ပဲရှိရှိဒါပြည်လဲသွားတာပဲဗျာတယောက်နဲ့တယောက်မုန်းနေတဲ့ကိစ္စနဲ့စာလို့ရှိရင်တယောက်နဲ့တယောက်မုန်းပြီးမကြည့်ချင်းပဲနဲ့သူ့အပုပ်ကိုရှာကိုယ့်အပုပ်ဟလာကိုယ့်ဖို့ကိုယ့်အပုပ်သူရှာသူ့အပုပ်ကိုရှာပေါ့နော်အဲ့လိုပေါ့နော်ကိုယ့်ပေါင်းကိုယ်လန်ထောင်းပေါ့နော်ပြဿနာတွေဖြွားနေမယ့်အစားတယောက်နဲ့တယောက်ပြည်လဲတာမကောင်းဘူးလားဗျာဒါပြည်လဲတဲ့ကိစ္စတွေမှာအကုန်လုံးတုံးလို့ရပါတယ်ကိုညာရှိရင်ညာရှိတယ်လို့နော်တငယ်ချင်းမိတ်ဆွေချင်းချင်းထင်လွဲနေတာတွေဟလာကိုနဲ့မခေါ်မပြောနိုင်ဖြစ်နေတာတွေလည်းဒီလိုလုပ်လို့ရပါတယ်ငြိမ်းချမ်းခြင်းကိုကိုစားပြုတဲ့အရာပေါ့ဗျာကောင်းသောအရာပဲပေါ့ဒါသုံးလို့ရပါတယ်အဲ့တော့ကျွန်တော်ဆက်ပြောမယ်အဲ့ဒီမှန်ကိုခွဲပြီးလို့ရှိရင်အဲ့လိုအားနဲ့မန်နဲ့ပြောပြီးရင်မှန်ကိုခွဲလိုက်မယ်ခွဲပြီးရင်သုံးပုံပုံလိုက်မယ်သုံးပုံပုံပြီးလို့ရှိရင်တော်တို့လွတ်လပ်တဲ့ရှံကျဲကြီးနဲ့နေတဲ့လူတွေကတော့ပြဿနာမရှိဘူးအဲ့ဒီမှန်ကိုကို့အမြေထဲမှာကိုလွတ်လပ်လက်ချင်းလေးတူးပြီးတော့သုံးပုံပုံတပုံမြုပ်ချလိုက်မယ်ပြီးရင်လူမဆူအောင်ပေါ့နော်ပြန်ဖိုးလိုက်မယ်ဒါပေမဲ့မြို့ပေါ်မှာတိုက်ကြီးတွေမှာနေတဲ့လူတွေကဘယ်လိုသွားမြုပ်မလဲအဲ့ဒီလူတွေအတွက်ကြတော့အစကတည်းကမုံပုံးလို့ဟို issue ကဘူးလို့ဘူးလေးတွေမှာပေါ့နော်ညီကြီးကိုထည့်ထားမယ်ညီကြီးကိုထည့်ထားပြီးတော့ပထမဆုံးတပုံ12နာရီကြော်မှခွဲလို့ရတယ်နော်12နာရီမှာရွတ်ပြီးတော့ခွဲပြီးအဲ့ဒီတပုံကိုထည့်မယ်ထည့်ပြီးမုံမုံနဲ့မှထည့်ထားမယ်တခါနောက်ဒုတိယညလာပြီးကျော်တည့်ညမှလည်းအဲ့ဒီမှန်ခွဲပုံတွေကိုကြည့်ပြီးတော့ခုနလိုဆူတောင်းမယ်ပြီးရင်မမထန်ထန်နဲ့ငါရှိကိုအမြန်ပြန်လာလို့ပြောပြီးအဲ့ဒီမှန်ခွဲတွေကိုတခါမုံမုံနဲ့မှထည့်ပြီးတော့ဒုတိယညမှတခါမုံမုံနဲ့မှလုံမယ်ထည့်မယ်နောက်တတိယညမှလည်းလာပြီးကျော်နှစ်ရက်ပေါ့နော်တတိယညမှလည်း12နာရီကျော်တဲ့အချိန်မှာအဲ့ဒီခွဲထားတဲ့မှန်ကိုပဲမုံမုံနဲ့မှထည့်ပြီးတော့ကို့အိမ်မှာထားလို့အဆင်ပြေရင်လည်းထားလို့မရရင်လည်းလူသူမထိခိုက်နိုင်တဲ့နေရာမှာအဲ့ဒီမှန်ခွဲတွေကိုသွားပြီးတော့လှုပ်ပြလို့ရတယ်မြုပ်ပြလို့ရတယ်အဲတော်တွေဘာတွေကိုပိုင်ရှံဝင်းနဲ့ကျဲတဲ့လူတွေကတော့ကို့ဝိုင်းထဲမှာကိုမြုပ်လို့ရပါတယ်အဲ့တော့ဒီရေရာလေးကလာပြီးညတိုင်းဘယ်လာပြီးမဆိုလှုပ်လို့ရပါတယ်ဒါပေမဲ့ဒီမနေ့ပြန်ကသတင်းကျညလေးကဘာလို့သွားတိုက်ဆိုင်လဲဆိုတော့တရင်ကျုပ်ကလာပြီးညရီအထဲမှာမှမရက်ဖျားတရင်ကျုပ်ကကျွန်တော်တို့ဘုရားဘာသာအယူဆနေဆိုရင်ပို့ပြီးတော့စီလုံးချင်းကိုအားပေးတဲ့ဖြစ်ရလေးတခုနဲ့သွားတိုက်ဆိုင်နေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ဘုရားဘာသာရိအရာမြတ်စွာဘုရားကဝါနင်းသုံးလပတ်လုံးတောင်းလင်းနဲ့နှက်ပြီးမှတရားဟောတယ်တရားဟောပြီးပြန်တရင်ကျုပ်လာပြီးနေမှပြန်ဆင်းလာပြီးတော့သူ့ရဲ့ယဟန်နေပေါ့နော်သူ့တပည့်ယဟန်နေကိုမေးတယ်ချစ်သားတို့ငါတောင်းလင်းသားမှာဝါရင်းသုံးလပတ်လုံးတရားဟောနေတဲ့အချိန်မှာအဘိဓမ္မာတရားဟောနေတဲ့အချိန်မှာမင်းတို့ငါမရှိတဲ့အချိန်မှာချမ်းချမ်းသာသာနဲ့နေကြရရဲ့လားဆိုတော့ယဟန်နေကဟုတ်ကဲ့တမဖေဟာ
เนี่ยดีบีโร่ชั้นยันตาตาเนียบาร์เลยเตียงเดบ้าเนี่ยเดบ้าสก้าดองมาเบียวเบเนี่ยข้อเบียวดองสักสามลูกเบเนี่ยเตียวเบอาทุบาร์เลยสุดมีสวาพิยาเอริลูโมฮูฟูเตียงเนี่ยเดียวยินยินนี่ซีซีลงลงเนี่ยเนียเมเตียวอภิษีเตียวกะส่งมายาเมน้าสุยเอริลูเดบ้าเนี่ยเดบ้ามาข้อเบมาเบียวเบเนี่ยนิลูชีอาบัดเดนซีบอภิบีเลยบ่เนาะอภิตัมมาเลยบ่เนาะอาบัดเดนซีกูเลยเว้เมนูเอริวารินตงลาโรมันนี่เกออุซาเดบ้าบ่มาเดบ้าอามีมจีเรียพี
တိုင်းကြီးစင်နေလိုက်ပဝါရဏလို့ခေါ်တဲ့ပွဲပြုလုပ်တယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်စီးလုံးညီညွတ်စေခြင်းနဲ့အဲတစ်ပါးနဲ့တစ်ပါးအကြောင်းဖွင့်ပြောသည်ဖြစ်စေမပြောသည်ဖြစ်စေပေါ့နော်အဲတဦးနဲ့တဦးအမြင်မကြည်လင်တဲ့ဟာတွေကိုဖွင့်ပြောပြီးတော့အဲတပည့်တော်မှာအပြစ်ရှိရင်ခွလွတ်ပါအရှင်ဘုရားတို့မှာရှိတဲ့အပြစ်တွေကိုလည်းတပည့်တော်ခွလွတ်ပါတယ်ဆိုပြီးတော့ဝန်ရှတောင်းပန်တဲ့ပွဲကြီးနဲ့တိုက်ဆိုင်တဲ့နတ်ဖျားသတင်းကျွတ်လာပြညမှာကျွန်တော်ပြောတဲ့ရေရာလေးကိုပြုလုပ်ပြီးတော့အကျိုးကြီးလူမျိုးကြီးတွေလည်းစွန်ကြပါသည်ဗျာ။နာအိမ်တော်ကြီးမှာအစင်မပြေတဲ့သူတွေလည်းအစင်ပြေကြပါသည်ဗျာ။အရှိကြီးမှာတောကရောက်နေရတဲ့လူတွေလည်းစိတ်နှလုံးညှဉ်းညံ့စွာဖြင့်အရှိခီးမှာဖြောင်းပြူးနိုင်ကြပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ဒီညဒီရေရာလေးကိုညီကုန်းချုပ်အပ်ပါတယ်ခင်ဗျာ။